င်္ဂလာပါရှင်ကျမတို့အိမ်ပြန်လန်းချန်နေရနေပြန်လည်ပြီးကျူဆူလိုက်ပါရနော်ဒီကနေ့ညမှာတော့ကျမတို့ရဲ့ပြည်သူများအတွက်ဒေါက်တာပြိုးတီရာရဲ့စောင်းပါလေးတစ်ပုဒ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဒီစောင်းပါလေးရဲ့အကြောင်းအရာကတော့ခက်ခဲတဲ့ကာလတွေကိုဘယ်လိုကျော်ဖြတ်မလဲတဲ့ Adversity doesn't discriminate ဆိုရတဲ့အဖြစ်အပျက်တွေကခွဲခြားသက်ဆိုင်မှုမရှိဘူးဆိုတဲ့အတိုင်းကျွန်တော်တို့ရဲ့ဘဝမှာတစ်ချိန်မဟုတ်တစ်ချိန်တွေ့ကြုံကြရပါတယ်တချို့လဲတစ်ချိန်တော့ကချိန်မှာကမယ်ပေါ့ကျန်းမာရေးစီးပွားရေးလူမှုရေးနောက်ဆုံးနိုင်ငံရေးကြောင့်ဖြစ်လာတဲ့ပြဿနာတွေပါကြုံကြရနိုင်ပါတယ်အဲ့ဒီကဘလို့ဖြတ်တန်းရမလဲဘယ်အချက်တွေကတော့ကိုယ့်ရဲ့ခန္ဓာရေးကိုတိဆောက်ပေးမှလဲမေးလို့ရှိရင်၄ချက်ရှိပါတယ်ပထမတစ်ချက်ကတော့ purpose လို့ခေါ်တဲ့ရည်ရွယ်ချက်နောက်တစ်ခုက hope လို့ခေါ်တဲ့မျှော်လင့်ချက်နောက်ပြီး social circle လို့ခေါ်တဲ့လူမှုအတိုင်းအဝိုင်းနဲ့နောက်ဆုံးချက်ကတော့ emotional management လို့ခေါ်တဲ့စိတ်ခံစားမှုတွေကိုစီမံနိုင်စွမ်းနေဖြစ်ကြပါတယ်ဒီအကြောင်းအရာတွေကိုတစ်ခုချင်းစီစဉ်းစားကြည့်အောင်ပထမနံပါတ်1ရည်ရွယ်ချက်မနေ့မနေ့ကိုကိုပါအတွက်နိုးကြလာတယ်ဆိုတော့အကြောင်းရင်းတစ်ခုရှိကိုရှိနေရပါလိမ့်မယ်အဲ့ဒါမရှိရင်ဘဝကလဲထွက်သွားပြီးပောက်ကရတွေလုံးမိရောပေတေလွင်လွင်ပြီးအတိတ်ပဲမရှိတာတွေနဲ့အချိန်ကုန်အစင်မပြေမှုတွေဒုက္ခတွေအကြောင်းကိုပဲနေနေညညစဉ်းစားမိစိတ်ညစ်စရာတွေပို့ပို့တူအရက်မူရစ်စေလောင်းကစားစသဖြင့်တခုခုကိုလဲဆွဲလန်းမိသွားတတ်တယ်အနာဂတ်ကအမှောင်မိုက်နေလို့နောက်၅နှစ်နေဘာဖြစ်ရမယ်ဆိုတော့ဝေးဝေးလန်လန်ရီမန်းချက်မျိုးထားမရရင်နေပါတခုခုကိုတော့တက်မြောက်သင်ယူနေတာမျိုးအများကိုကူညီပေးနေတာမျိုးစသဖြင့်အတိတ်မှရှိအောင်တော့နေထိုင်ဖို့ခုခုကိုအားမထားဖို့အရေးကြီးပါတယ်နောက်တစ်ချက်ကတော့ hope လို့ခေါ်တဲ့မျှော်လင့်ချက်လူတယောက်ဟာဆက်ရှင်တန်စရာအကြောင်းပြချက်မရှိတော့တဲ့အခါညှလင်းချက်ကင်းမဲ့သွားတဲ့အခါကိုယ့်ကိုယ်ကိုတတ်တယ်မူလမ်းကိုရွေးမိတတ်ကြပါတယ်။ဒါကြောင့်အခက်ခဲဆုံးအခိုက်အတန့်တွေအမှောင်မိုက်တွေအချိန်ကာလတွေမှာညှလင်းချက်လို့ခေါ်တဲ့မမြင်ရတဲ့အလင်းရောင်တစ်ခုလိုကိုလိုပါတယ်။ကျွန်တော်မကြာခဏလည်းရေးဘူးပါတယ်။စိတ်ပညာရှင်မာတင်ဆဲလစ်ချ်မန်ရဲ့စကားတစ်ခုမှာကျွန်တော်တို့ကိုမျှော်လင့်ချက်ကင်းမဲ့စေတာဆင်းရဲဒုက္ခတွေမဟုတ်ဘူးအဲ့ဒီဆင်းရဲဒုက္ခတွေယုံနေသွားအောင်ယောပါသွားအောင်ရက်တန့်သွားအောင်ငါဘာမှလည်းမလုပ်နိုင်ပါလားဆိုတဲ့အတိကသာမျှော်လင့်ချက်ကင်းမဲ့စေတာတဲ့ဒါကြောင့်ဘာတွေပဲဖြစ်နေပါစေမျှော်လင့်ချက်ကိုလက်မလွတ်နဲ့သူ့လိုလိုကောင်းလာလိမ့်မယ်ဆိုပြီးလဲမျှော်လင့်မနေနဲ့ကိုယ့်ဘက်ကသာပို့ကြိုးစားရင်အခုအတိုင်းပဲကောင်းကောင်းမွန်မွန်ရက်တည်နေထိုင်ရင်ကိုကောင်းတဲ့အရာတွေရလာလိမ့်မယ်ဆိုတော့လက်တွေ့ကြကြမျှော်လင့်ချက်မျိုးထားရဖို့လည်းလိုပါတယ်။နောက်နံပါတ်3တစ်ချက်ဖြစ်တဲ့ social circle လူမှုအတိုင်းအဝိုင်းမိသားစုမိတ်ဆွေတငယ်ချင်းတွေဘဝလက်တွဲပေါ်ဒီလိုကောင်းမွန်တဲ့သူတွေကြားတဲ့ရှင်သန်နေရတယ်ဆိုဘဝအခက်ခဲတွေရင်ဆိုင်ဖို့မှပိုပြီးတော့လွယ်ကူတတ်ပါတယ်။စိတ်ကွန်အားလည်းပိုရှိတယ်။ကံတရားနဲ့လည်းဆိုင်သင့်တဲ့လောက်တော့ဆိုင်ပါတယ်။ကိုယ်လိုချင်တိုင်းရနိုင်တဲ့အရာတွေတော့မဟုတ်ဘူးပေါ့ဒါပေမဲ့ကိုယ့်ဘက်ကလည်းမတုံ့လဲ့အသွားပြန်အပေးယူရှိဖို့အကူအညီတောင်းတဖို့ကျေးဇူးတရားသိတတ်ဖို့စတာတွေလည်းလိုအပ်ပါလိမ့်မယ်ဒီဝချက်တစ်ခုခုရှိနေရင်ရှင်သန်စရာမျှော်လင့်ချက်ရှိသွားတယ်လို့ပဲလူမှုပတ်ဝန်းကျင်ကဂရုစိုက်ပေးတယ်ဖေးမာတယ်ကျင်နာတယ်ဆိုရင်လည်းမျှော်လင့်ချက်ရှိလာပါတယ်တရားရောက်ရဲ့စကားလေးတစ်ခုလောက်ရက်လေးတစ်ခုကြောင့်တတ်မသိဖြစ်တော့တဲ့အကြောင်းတွေဖတ်ဘူးကြားဘူးကြုံဘူးကြမယ်ထင်ပါတယ်။ဒါကြောင့်ကိုယ်တိုင်ကလည်းသူတစ်ပါးအတွက်ကောင်းမွန်တဲ့လူမှုအဝန်းဝိုင်းလေးတစ်ခုဖြစ်နေအောင်ကြိုးစားလို့ရပါတယ်။နောက်ဆုံးတစ်ချက်ဖြစ်တဲ့ emotional management စိတ်ခံစားချက်တွေကိုစီမံနိုင်စွမ်းကျွန်တော်တို့တွေဆွေးရတဲ့အဖြစ်အပျက်တွေနဲ့ကြုံတဲ့အခါဘယ်သူမှစိတ်တွေရိုင်းသွားတတ်ကြပါရဲ့။စိတ်ခံစားချက်တွေလုံကဲလာတယ်စိတ်အလိုလိုက်ချင်လာတယ် emotional decision လို့ခေါ်တဲ့စ
စိတ်ကံစားချက်အလျောက်လုပ်တဲ့ဆုံးဖြတ်ချက်တွေချစင်လာတယ်။ကမ္ဘာပေါ်မှာရှိသမျှလူတိုင်းဒီလိုကြီးပါပဲ။အုံနောက်ရဲ့သဘာဝကအီမိုရှနယ်ဘရိန်းက logical brain အလုံးလုံးတာပုံမြန်တယ်။အဓိကကအရာကိုဘယ်လိုစီမံမလဲ။စိတ်လိုမလိုက်မရအောင်ဘယ်လိုနေမလဲ။ဒါရီပေါ်မူတည်ပြီးအမားအနေများကွာခြားသွားတတ်ကြတာလည်းဖြစ်ပါတယ်။Time will heal the wound ဆိုတဲ့အတိုင်းစိတ်နာတွေကျက်ဖို့ဟာအချိန်လိုပါတယ်ဒီနေ့ကိုချစ်တဲ့ခင်တဲ့သူနဲ့ခွဲလိုက်ရတယ်မနှက်ပြန်အကောင်းတိုင်းပြန်ဖြစ်ဖို့မလွယ်ပါဘူးမနေ့ကမိုးကျနာပူဆူရာလောင်မြိုက်တာစသဖြင့်ဖြစ်ကုန်ဖြစ်ပါတယ်အဲ့ဒါလေးကိုသတိလေးထားလိုက်လေမုန်တိုင်းဝင်နေချိန်ပုံးနေရုံမှတပါဘာမှလုံးလို့မရသလိုစိတ်ခံစားချက်တွေကိုစီဝင်းမွေနေတုံးမှာလဲဘာမှလုံးမရတာကိုသိတာဖြစ်နေပါစေမွေနေပါစေသူကဥဆောင်ပြီးဆုံးဖြတ်ချက်တွေချမသွားအောင်သာကိုကူကိုထိန်ပြီးအချိန်တစ်ခုကြာလာတဲ့အခါငြိမ်သွားလိမ့်မယ်အဲ့ဒီအချိန်မရောက်မချင်းတော့ကိုခံစားချက်တွေကိုစီမံနေဖို့တိတ်အရေးကြီးပါတယ်အနည်းချုပ်ရရင်တော့စောင်းပါအစပါရေးခဲ့သလိုပဲဆိုင်ရဒုက္ခတွေကဘယ်သူ့အုံမှအလွတ်မပေးပါဘူး။တစ်ချိန်တစ်ခါတော့အလေဖက်ရောက်လာမှာပဲ။အဲ့ဒီအခါဘလို့ရင်ဆိုင်တယ်လဲ၊ကိုကိုကိုဘလို့ထိန်ချုပ်တယ်လဲ။ပဝင်းချင်ရဲ့အကူအညီဘလောက်ရတယ်လဲ။စတာတွေပေါ်မူတည်ပြီးတယောက်ချင်းစီရဲ့ခန္ဓာရည်တွေကွာခြားသွားကြတာဖြစ်ပါတယ်။ဒေါက်တာဖြူတီဟာ23ရက်5လ2024